โอเคนะอารมณ์มึงแล้วมาเนาะทีนี้เนี่ยฉันเนี่ยตุยยาจะมาอยู่มาเนาะทีนี้เราฉันอนาซีมาบ่เนาะที่ย่านนี่เนาะโหชื่อไหนรู้ไปก็แล้วฉันเอาตั้วแล้วแชร์ไปแล้วแชร์ไปรู้ยาเลยเนาะว่าพี่เราฉันเอาอกุญีเนเน่เราตองชื่อเนาะที่ตามหาติตายเนี่ยอตั้วอันนี้เนี่ยบ่เนาะตูรู้อย่างกูอกุญีหลุอันนี้บาได้หลุเนาะฉันเอาสีก็ในตะซิ้นอกุญีตองละบาတော့เอ้อกุญีตองละได้บาได้บ่เนาะอะไรจ้ะฉันเราကိုသူတွေပြိသတွေများတွေအားလုံးအတွက်တော့ကျွန်တော်တို့ဒီတမဟာတိနေမြန်မာဒီဝင်းရော်ဘက်ကပေါ့နော်ထိုးပိုလေဘက်ကဖြစ်မယ်ပေါ့နော်ဒီတမဟာတိတိုက်ရင်တမဟာတိတိုက်ရင်တိအဲတိုက်ရင်နှိဘက်ကလည်းမသိနော်အားသူတို့အခုညီအရန်ကိုလိုအပ်နေပါတယ်ဘာဖြစ်လဲဆိုတော့သူတို့ရဲ့အသီးတွေပေါ့နော်သူတို့ရဲ့အသီးတွေကိုအခုနောက်3ရက်နောက်3ရက်ပဲသူတို့ပွဲကြီးပွဲကောင်းစတော့မယ်လို့နော်သူတို့တွေမှာလည်းလိုအပ်ချက်တွေအများကြီးရှိနေတဲ့အတွက်ဒီညနေကျွန်တော်line ပါလေเนาะသူတို့အတွက်ကိုအကူအညီတွေလာတောင်းပေးတာပေါ့เนาะဘာဖြစ်လဲဆိုတော့ဒီသူတို့ရဲ့တိုင်ရင်မူးကကျွန်တော်အနောစီကနေတစင်ကျွန်တော်စီကနေပြီးတော့เนาะဟိုတစ်ချက်လောက် line လွှင့်ပေးပါလို့ပေါ့เนาะအကူအညီတောင်းကြည့်ပေးပေါ့เนาะရလို့ရှိရင်တော့ပို့ပြီးသူတို့တိုက်ရလို့ပို့ပြီးအဆင်ပြေတာပေါ့เนาะအဲ့ဒါကြောင့်ကျွန်တော်တို့ဒီတတ်မှာတိနေပြီပဲဖြစ်ဖြစ်ပေါ့เนาะတခြားနေရာမှာပဲဖြစ်ဖြစ်ပေါ့เนาะအခုအချိန်မှာဆိုကျွန်တော်တို့တမတိနေမြင်ပါအရန်ကိုအခုညီလိုအပ်နေပါလေဗျာเนาะဖြစ်နေလို့ပဲကတော့ကျွန်တော်တို့တိုင်းသားမောင်မားတွေအားလုံးလည်းကျွန်တော်တို့တမဟာတိတိုင်ရင်နေ့အတွက်လည်းဝန်းရံပေးပါပေါ့เนาะသူတို့လည်းနေ့တိုင်းဆက်မပြတိုက်ပွဲပြင်းထန်ဖြစ်နေပါတယ်နောက်တော့ဒီမိုးထွင်းကာလမှာလည်းသူတို့လည်းမစာဦးနေရဲလို့အားလည်းကျွန်တော်တို့စိုးရင်ရဆုံးကလင်းရင်များတဲလာတစ်ချက်ပေါ့เนาะဘုံလာကျဲတာတစ်ချက်ရဲနောက်ပြီးတော့သူတို့ဟိုပြည်သူလူထုအတွက်တွေရောဟိုဗါတယ်စာဦးနေရဲအတွက်လည်းสู้ดาไปโลยาพี่บ่เนาะบาผิดเลยสรแล้วเราตมหาติเนมีมาอะคู่ไตปวยแซ่มาเป็ดผิดนี่บาเลยเนาะดิตมหาติไตยินนี่เบ็ดกะบ่เนาะตะดิ้นเนตะดิ้นมาแล้วถั่วละเลยเนาะดิไตปวยผิดอ่ะไอ้ดิไตยินมูโหเราสีกานี่ตะซินอกุญีตองละบ่เนาะเราแลมาต่านไหนได้อั่วจังเราดิไลน์บงกานี่ตะซินบ่เนาะเราปี่ดูลูทุอปอมาเนาะเราก็ตุเลโกอะคู่ตอลันนี่ได้เฉยมาเราအများသောအားဖြင့်ပေါ့နော်တမဟာတိနေမြန်မာကျွန်တော်တို့ပူပေါင်းပြီးတော့နော်အဖွဲ့ DPD ရဲ့အဖွဲ့ရောကျွန်တော်တို့ကော့သူလေးတွေရောဟိုဘာလဲဆက်မပြတိုက်ပွဲဖြစ်နေမှာနေတဲ့အတွက်သူတို့တွေမှာလိုအပ်ချက်တွေကသိတဲ့အတိုင်းပဲဟိုမနေ့ကကျွန်တော်တင်ထားတဲ့ဘာလဲဒီသူတို့ရဲ့လိုအပ်ချက်တွေပေါ့နော်သူတို့ရဲ့လိုအပ်ချက်တွေနောက်တော့ဒီ RPG အသီးတွေပါတယ်ကျွန်တော်တို့တင်နေတဲ့အချိန်မှာဘယ်သူမှအဖက်မလို့ကြဘူးပေါ့နော်ကျွန်တော်တို့သူတို့တကယ်လိုအားနေတဲ့အချိန်မှာဆိုတော့သူများအဖက်မလို့ကြသူတို့လည်းဝမ်းနေတယ်သူတို့လည်းအသက်နဲ့လေးပေးတယ်ကျွန်တော်တို့ပြည်သူလူထုအတွက်နော်သူတို့လည်းအသက်လေးပေးတယ်ဖြစ်နိုင်ရတော့ပေါ့တယောက်နည်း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 ပါးပါးပေါ့နော်တယောက်30ပဲဖြစ်20ပဲဖြစ်တယောက်100နေရာပဲဖြစ်ပေါ့နော်ဒီသူဘယ်လိုပြောမလဲဆိုအခုတိုက်ပွဲဖြစ်နေတာကျွန်တော်တို့တတ်မှာတင့်နေပြီမှာအများတန်းပေါ့တယောက်ကိုG 120ပေါ့ကွာ AKG ဆိုရင် AKG က1000ဘလောက်လဲဆိုတာသိတဲ့အတိုင်းပဲ65ကျဆိုတာစစ်သားတယောက်ကို120ဆိုတာတွေ့ရှိပေါ့ဗျာเนาะဘလောက်ထိဟို3သားရမလဲဆိုတာကျွန်တော်တို့တမဟာတိနေမြေမှာလဲเนาะတစ်ခါဝယ်ရတာလဲ10 20ဝယ်လို့ရတာမဟုတ်ဘူးလေဟုတ်တယ်မဟုတ်လားလာရတာလဲဝေးတယ်လာဝယ်ရတာလဲဝေးတယ်အဲ့ဒါကြောင့်เนาะကျွန်တော်တို့ဒီတမဟာတိတိုင်ရင်နဲ့အတွေ့ကိုကျွန်တော်တို့အမျိုးများအားလုံးနော်တိုင်းသားညီကောင်မတော်များကျွန်တော်တို့ကွတ်သူလေးချစ်တဲ့ပြိသများကျွန်တော်တို့ PDF ကိုချိန်နေတဲ့ပြိသများတွေလည်းစကားတစ်မျိုးပဲမပြောပါနဲ့ဗျာနော်တကယ်လို့ကျွန်တော်တို့လူထိမှ RIP ပါအဲ့ဒါတော့ကျွန်တော်တို့မလိုချင်ဘူးဗျာကျွန်တော်တို့အခုချိန်လိုအပ်နေတာကကျွန်တော်တို့မအလကိုတော်လန်ဖို့နော်ကျွန်တော်တို့ဒီလက်နဲ့ခဲရောက်နေအရန်ကိုအကူညီလိုအပ်နေပါတယ်ဗျာနော်ဖြစ်နိုင်ရင်တယောက်တရာနေရာပေါ့ဗျာနော်တယောက်30 30ဘာငွေပဲဖြစ်ဖြစ်ပါပဲဖြစ်မှန်တယ်ဆိုရင်လည်းကျွန်တော်က లై တယ်မလွှင့်ရင်တော့သိလားနော်ကျွန်တော်သတင်းကြားရတာသိပြီးတော့အဆင်မပြေဘူးကျွန်တော်တို့အတွက်ကျွန်တော်တို့ဒီထိုင်းနိုင်ငံမှာရှိနေတဲ့ brighter တွေအတွက်သိပြီးတော့အဆင်ပြေဒါမှမဟုတ်ကျွန်တော်တို့ကအသက်နဲ့လဲပြီးသားပါဗျာနော်ကျွန်တော်တို့မကြောက်ပါဘူးခင်ဗျားတို့ညှိပရင်ကျွန်တော်တို့ပြန်ညှိပမှာပဲရှိတယ်နော်ဘတော်မှအဖမ်းမခံဘူးခင်ဗျားတို့ညှိပရင်ကျွန်တော်တို့ညှိပမှာပဲအဲ့ဒါကြောင့်ကျွန်တော်တို့နေမရနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကော့သူလေးအတွက်ကျွန်တော်တို့ PDF အတွက်ဒီညနေကျွန်တော် line ပေါ်ကနေတဆင်ပေါ့နော်ဟိုအကူညီလာတောင်းပေးပါတယ်ဗျာနော်ဖြစ်နိုင်လို့ပဲကတော့အဲကျွန်တော်တို့တစ်ချက်လောက်ကူညီပြီးတော့ Jesus ပြည့်ရဲ့ချဲပေးပါနော်တချို့အမျိုးတွေလည်းထောက်ပံ့ခြင်းနဲ့ဒါမဲ့ပဲကိုဆက်သွေးရမှာလည်းအများကြီးရှိတယ်ဒါမဲ့တချို့ကျွန်တော်တို့အမျိုးတွေလည်းတရားနေရာကိုသူတို့ကော့သူလေးစီမှာရောက်အောင်ပို့မယ်အဲ့ဒါတော့ဟိုကလည်းမပြေးနိုင်ဘူးပေါ့ဗျာတကယ်ပို့ခြင်းနဲ့အကူညီခြင်းနဲ့ဆိုရင်ကျွန်တော်တို့နဲ့
อ๋อเล่าตัวปูบ้างเนาะฉันเอารถตะคาตะคาปุ้ยเนี่ยแต่ยามเขาอุบยาเนาะฉันเอารถตะคาปุ้ยเนาะแต่ตองเว้ยงาตองชีตองกูตองส่วนโอเคไอ้เราชีกูได้ปุ้ยชีเนี่ยส่วนฉันเอาเนี่ยเสด็จลากันเลยเนาะดีตามหาติแต่ยินเนี่ยไปกับดูดกงยูหลานเนี่ยดูว่าเท่าปีไหมเนาะฉันเอาหน้าไม่มีอยู่เว้ยเนี่ยฉันเอาคู่เชยไลน์ลาลุยนี่ได้เชยมาคือดูตะแกยันลูอันนี่ได้พิซซี่พิบาร์เบียเนาะดูดูคู่เตยามาพิซซี่ก็รออจีก็ตะลงโอตะตองเนี่ยตะทองบ้าพิบาร์เลยดีဒီလိုမျိုးတိုက်ပွဲစခန်းသေးတိုက်ပွဲကသူတို့ဘယ်တော့မှဟိုဗာလဲ120နဲ့သုံးလို့မရဘူးဗျာเนาะသူတို့ဟိုဗာလဲ RPG တွေပဲသုံးတယ်နောက်ပြီးတော့ဒီ40မမနဲ့သုံးတယ်ကျွန်တော်စာရေးတင်တော့က40မမကတစ်လုံးကို1600ဘာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တတိယကြာဒီအတွင်းရင်းမှုเนาะအတင်းတမဟာတိကအတွင်းရင်းမှုကိုမေးတော့မကဘူးလို့သူပြောလာတယ်เนาะ2000ဝဲထိမယ်เนาะတစ်လုံးကိုအဲဒါကြောင့်ကျွန်တော်တို့တမလို့မရနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကောတူလေးကိုချစ်တဲ့ပရိသတ်များပေါ့နော်ဆွဲမဆော့နဲ့ဟိုလိုက်ပြီးတော့ထပ်ပန့်ပေးပါကျွန်တော်တို့ဒီတက်မှာတိတ်တိုက်ရင်နေ့ကနေ့တိုင်းပဲတိုက်ပွဲဖြစ်တယ်နေ့တိုင်းပဲကြီးဆိုင်သုံးရတယ်ပေါ့နော်သူတို့ဘယ်တော့မှနောက်ဆုတ်လို့မရနေတဲ့အတွက်ကြောင့်အခုချိန်ဖြည့်နိုင်ရင်ပေါ့နော်ကျွန်တော်တို့ဟိုတစ်ဖက်တစ်လမ်းကနေဝိုင်းဝန်းထပ်ပန့်ပေးကြပါတကယ်လို့ OK ကိုကိုတိုင်းထပ်ပန့်ပေးရှင်တယ်ဆိုရင်ကျွန်တော်တို့ဒီအထက်ကလူကြီးနဲ့ဆက်သွယ်ပေးမိနော်ကိုယ်ပါလာကိုယ်လည်းပန်ပိုးလိုက်ရတယ်နော်ရောက်ရင်တော်ပြီကျွန်တော်တို့ကငွေမအိုက်ရင်လည်းဘာမှပြေကိစ္စမရှိကျွန်တော်တို့ကိုယ်သူလေလက်ထဲအရောက်တိုင်းရောက်ရင်ကျွန်တော်တို့ကကျင်နာပြီးသားပါကျွန်တော်တို့တာဝန်အရကဒီ line ပေါ်ကနေတစင်ကျွန်တော်တို့အကူအညီလိုက်တောင်းပေးတယ်ကျွန်တော်တို့ကိုယ်သူလေးတွေအတွက် PDF တွေအတွက်ပေါ့နော်တကယ်လို့ကိုယ်ပါလာကိုယ်လူကြီးနေဆိုရင် OK ရတယ်ကျွန်တော်တို့ချိန်ဆက်ပေးမှာပေါ့နော်ကျွန်တော်တို့ဒီတမဟာတိတိုက်ရင်နှစ်ကဒီတိုက်ရင်မူးနေပေါ့နော်ဒီကိုယ်သူလေးတိုက်ရင်မူးအနေတယောက်အနေနဲ့ကျွန်တော်တို့ချင်းဆက်ပေးမယ်တကယ်လို့ထောက်ပံ့ပေးခြင်းနဲ့ဆိုရင်ပေါ့နော်တကယ်လို့ okay မတတ်နိုင်ဘူးဗျာ900 1000 2000ဆိုရင် okay ကျွန်တော်တို့လည်းဟိုပါလဲပေါင်းပြီးတော့ပေါ့နော်စုပြီးတော့အဲတစ်ချက်နော်အလုံးကြီးကြီးနဲ့ပို့ပေးလိုက်မယ်ဒီနေ့ဟိုမနေ့ကပေါ့နော်ဟိုမနေ့ကအဲသူတို့ကြီးလာယူတယ်ဗျာသူတို့ပိတ်ဆံမလောက်လို့သူတို့ကြီးလဲတိတ်အဲသူတို့ပိတ်ဆံလဲတိတ်ပြီးတော့မရှိနေတဲ့အတွက်ကျွန်တော်ဇီကန်းလေးလည်းစင်းနော်ကျွန်တော်အမျိုးတွေကျွန်တော်တို့ကော့သူတခြားကော့သူလေးနဲ့မြင်မှာလဲကျွန်တော်စီမှာဖုံခေါ်လာတာပေါ့နော်သူပြောတယ်အကျော်ရေးတယ်နော်တမဟာတိအတွက်ကိုနည်းနည်းတော့ဝန်းရံပေးပါပေါ့နော်တမဟာတိကဒုက္ခလည်းရောက်တယ်နော်ဟိုကြည်လာဝဲရတာလည်းဝေးတယ်အဲဒါကြောင့်ကျွန်တော်ကိုမေးရင်ကျွန်တော်ကတမဟာတိသားလားဆိုတော့ကျွန်တော်ကတမဟာတိမဟုတ်ဘူးဗျာတမဟာအလုံးရဲ့ဝန်းရံသူတယောက်ပါကျွန်တော်ဘယ်တော့မှမခွဲခြားဘူးတိုက်ရင်လည်းကော့သူလေးပဲမတိုက်ရင်လည်းကျွန်တော်ကကော့သူလေးပဲနော်ကျွန်တော်ဒါပေမဲ့ကိုသိရမယ်လေကိုဘယ်ကအရေးကြီးတာလဲဘယ်ကအလိုအားရတယ်အဲ့ဒါဟိုဘက်ဘက်ကိုကိုကအရင်ဆုံးပြန်ထပ်ပန့်ပေးရမယ်လေဟုတ်ကဲ့ဟိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်ကျွန်တော်ဘန်နံပါကကျွန်တော် line ပုံမှာတိတ်ပြီးတော့တင်တာအဆင်မပြေတဲ့ဖြစ်တယ်ဗျာနော်ကျွန်တော်တို့ဒီထိုင်းနိုင်ငံမှာဆိုရင်တော့အခုချိန်ဒီနေ့အကျော်ခရင်ဆိုလိုက်လွင့်နေတဲ့အချိန်မှာကျွန်တော်တို့ဒီပြည်တွင်းကအရာစီသူတယောက်ကသူသတင်းပို့လာတယ်နော်သူမြန်မာစကားနဲ့လည်းပြောပေးတယ်ဗျာနော်ဒီထိုင်းနိုင်ငံမှာရှိနေကျွန်တော်တို့ဘရဟိတအဖွဲ့စည်းတွေကိုနော်သတိဝိရိယနဲ့နေပါဒါပေမဲ့ကျွန်တော်တို့တွေကကျွန်တော်ဘရဟိတကတခြားဘရဟိတနဲ့မတူဘူးပေါ့နော်ကျွန်တော်ကဆဲဆိုတယ်ကျွန်တော်ကပြောတယ်လေသူတို့မအလားကောက်ကြည့်ရုံမှနေတဲ့အတွက်ကြောင့်ကျွန်တော်တို့ကပူပွင့်လေးလေးပဲပြောမှာပဲဇွဲမစော့ဘူးနော်အလကားအဖမ်းမခံဘူးသူစီကိုယ်စီပဲရမယ်နော်ပူပွင့်လေးလေးပဲအခုချိန်မှာဆိုရင်ကျွန်တော်တို့ကလေးလူငယ်အနာဂတ်တွေအားလုံးကသေမှာတယောက်မှကြောက်တဲ့လူမရှိဘူးနော်သေမှာကြောက်တာလူကြီးတွေပဲရှိတယ်ပုံမွေးနေလင်းပြောလိုက်လို့ရှိရင်ကျွန်တော်တို့တွေကအနာဂတ်အများကြီးရှိသေးတယ်ကျွန်တော်တို့စောက်ယူမဆိုင်နိုင်ဘူးနော်အဲ့ဒါကြောင့်ကျွန်တော်တို့ဟိုရဲရဲတတောက်နဲ့ပဲကျွန်တော်တို့ဒီကော့သူလေးအတွက်ကိုဒီတိုက်ပွဲမှာပြီးဆုံးနေတဲ့အထိသို့တော့မဟုတ်ရင်လည်းကျွန်တော်တို့အသက်ပျောက်တဲ့အထိတော်လမ်းမယ်နော်ကျွန်တော်တို့ဒီမိဘပြည်သူတွေနော်နောက်အနာဂတ်အတွက်အေးချမ်းဖို့ကျွန်တော်တို့နော်ပြည်သူလူထုတွေအားလုံးနော်ဂျေရဲတတဝင်းရံပေးပါနော်ကျွန်တော်တို့ PDF အတွက်ပဲဖြစ်စေကျွန်တော်တို့ကော့သူလေးအတွက်ပဲဖြစ်စေနော်အခုဒီတမဟာတိနေမြန်မာသူအရန်အကူညီလိုအပ်နေတဲ့အတွက်ကြောင့်ဖြည့်နိုင်ရင်ဟိုကျွန်တော်တို့တဖက်တလန်ကနေဟိုမနေ့ဖန်တဖက်ခါလို့ရှိရင်တစ်ခေါက်လောက်ပို့ပေးခြင်းတာပေါ့နော်အခုချိန်မှာဆိုရင်ကျွန်တော်ဘန်ထဲမှာဆိုရင်ပိတ်ဆံ6000ပဲရှိတယ်ပိတ်ဆံ6000ကကျွန်တော်နဲလို့ကျွန်တော်မပို့တာနော်ကျွန်တော်နောက်နေနေရလာလို့ရှိရင်1000ခွဲလောက်ရှိရင်ပို့ပြီးတော့အဆင်ပြေတာပေါ့နော်အခု RPG ဒီတစ်လုံးက1000နဲ့1000ရှိပြီပေါ့နော်အဲ့ဒါကြောင့်နော်တခြားဘရဟိတသည်ဖြစ်စေနောက်ဒီတခြားကုညီချင်းသည်ဖြစ်စေပေါ့နော်အမြန်ဆုံးဝိုင်းဝန်းကုညီပေးပါနောက်3ရက်4ရက်ဆိုရင်ဒီထက်မကတမဟာတိနေမြေမှာတိုက်ပွဲပ
ิงๆแท้ๆผีละมั้ยเนาะไอ้ล่ะจังตูรู้ตะคาได้เว้ยอยู่มะลุตูรู้อาจารย์นี้ไต่ชุบနိုင်ผู้อะตั่วตูรู้จนเราสีก็นี่ดิซิ่งโหตองซุลาล่ะปอเนาะไอ้ล่ะจังจนเราแลจนกูฉี่นี่ได้ปริตฤยอจนเราโหอ้าปี้นี่ได้ปริตฤยอซวยไม่ซ้อนแหละโหเนาะซวยไม่ซ้อนแหละใช่ล่ะไม่ดีเนาะဒီမှာလည်းဖုန်းလုံးလာတယ်โอเคเนาะကျွန်တော်ကဒီညနေပေါ့เนาะမနေမဖြစ်နေတဲ့အတွေ့အကြောင်းကျွန်တော် line လေးပါလေပေါ့เนาะဒီတမဟာ1အတွေ့အနေနဲ့လာပြီးဝင်းရံပေးနေပါတယ်ဗျာเนาะကျွန်တော်ကတော့ကျွန်တော်ကိုသူလေးဟိုဗာလဲပရိသတ်တရားပါကိုသူလေးကိုချစ်တဲ့စိတ်ဓာတ်တရားပါเนาะအဲ့ဒါကြောင့်ကျွန်တော်ကိုသူလေးကိုနည်းနည်းပါးပါးလောက်ကျွန်တော်အမျိုးစီကနေတစဉ်ဒီပြပရောက်ပေါ့နော်အမေရိကန်ပဲဖြစ်ဖြစ်တခြားနေရာဒေသမှာပဲဖြစ်ဖြစ်ပေါ့နော်တကယ်လို့ထားပန့်ပေးရှင်နေဆိုရင်ကျွန်တော်နဲ့အမြန်ဆုံးချိန်ဆက်လာပေးပါအရန်ကိုအရေးကြီးလိုအပ်နေပါတယ်နော်အရန်ကိုအရေးကြီးလိုအပ်နေပါတယ်ဟုတ်ကဲ့ကျေးဇူးပါနော်ကျေးဇူးပါအရန်ကိုလိုအပ်နေပါတယ်နော်ဒီ G တွေပေါ့နော် AKG တို့ 16G တို့ဒီ RPG သီးတို့နောက်40မမတို့ပေါ့နော်အသီးတွေအရန်ကိုလိုအပ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ညီကိုမလမများထိုင်းနိုင်ငံကပဲဖြစ်ပေါ့နော်ဒီဟိုပြပကပဲဖြစ်ပေါ့နော်အမြန်ဆုံးဟိုဝိုင်းဝန်းလာရောက်ထောက်ပံ့အမြန်ဆုံးပေါ့နော်ကူညီပေးကြပါဗျာနော်ကျွန်တော်တောင်းဆိုပါတယ်မေတ္တာလည်းရက်ခံပါတယ်ဗျာနော်နောက်ဟိုဒီနေ့လဲအာကျွန်တော်တို့ဒီတမဟာ1တာရင်နေ့ကပို့လာပေးတာပေါ့နော်ဒီမအလာစစ်ခွေးအာလက်နဲ့ကြီးနဲ့ထူချတာကျွန်တော်တို့ဥစဉ်တယောက်ပေါင်မှထိတယ်ဗျာကျွန်တော်တို့တင်ပြလို့မရဘူးတင်ပြတာနဲ့ပြက်ကြတာပဲအဲ့ဒီပါလဲဟိုသွေးလေးပါလဲထွက်နေတဲ့အချိန်ပါဆိုရင်ကျွန်တော်တို့ Facebook မှာဆိုရင်တင်လို့ရှိရင်ပြက်ကြတယ်ဗျာနော်ဒါပေမဲ့ဖုန်းထဲမှာတော့ရှိတယ်သူတို့ပို့တာလည်းရှိတယ်နော်ဟိုကြီးချင်းလို့ရှိရင်ကျွန်တော်စီမှာလာတောင်းလို့ရကျွန်တော်ပို့ပေးမှာဗျာနော်ဖုန်းကြီးတယောက်ထိတယ်မာလာလက်နဲ့ကြီးနဲ့ရွာပြီးရွာထဲမှာတွေထူချတာဗျာနော်အဲ့ဒါကြောင့်အာကျွန်တော်တို့ဘယ်လိုဆက်လုပ်ရမလဲဆိုတာเนาะကျွန်တော်တို့အလူခံနေတဲ့အချိန်မှာဆိုရင်ကျွန်တော်တို့ပြည်သူလူအတူတည်းကြည်ပင်နေရတယ်နောက်တော့ကျွန်တော်တို့ကော့သူလေးအတွက်လည်းကြည်ပင်နေရတယ် PDF အတွက်လည်းကြည်ပင်နေရတယ်အဲ့ဒါကြောင့်မလုံလောက်တာတွေလည်းအများကြီးရှိတယ်เนาะအခုညီနေတဲ့အများကြီးကိုလိုအပ်နေတယ်ကျွန်တော်တို့เนาะအဖွဲ့အစည်းတွေအားလုံးကိုတိုက်နေတဲ့အဖွဲ့အစည်းတွေမှာဆိုလည်းဝိုင်းဝန်းပြီးတော့ထောက်ပံ့ပေးကြပါအမျိုးတို့ရေးเนาะအခုချိန်အရန်ကိုလိုအပ်နေတယ်မအလာလည်းညစ်ပနေပြီเนาะကျွန်တော်ကြားရသလောက်တော့မအလာလည်းညစ်ပနေပြီဒီထိုင်းနိုင်ငံမှာသူတို့ဒီထိုင်းအာဏာရှင်နဲ့ဒီမာလာနဲ့သူတို့တွေကညီကိုတွေဖြစ်တယ်เนาะဒီအခုအာတော်လန်ရဲ့အတွက်ထောက်ပံ့ပေးနေတဲ့ကျွန်တော်တို့ရဲ့အာဗရာဟိတတွေထိုင်းနိုင်ငံမှာရှိနေတဲ့ဗရာဟိတတွေအားလုံးကိုသူတို့လိုက်ပြီးတော့ညစ်ပမယ်သူတို့လိုက်ဖမ်းမှာတာမသိဘူးเนาะကျွန်တော်ကြားရတဲ့သတင်းကတော့ဒါပေမဲ့အတိအကျကတော့ဟို50ရာခိုင်နှုန်းလောက်တော့ကျွန်တော်ယုံတယ်ဘာဖြစ်လဲဆိုတာမာလာနဲ့ဒီထိုင်းစစ်အာဏာရှင်ကဖိနှိပ်ပေါက်တယ်ပဲဖြစ်တယ်เนาะဘာဖြစ်ဆိုရင်တော့သူအကူမရအောင်လိုင်းဆိုရင်သူကူညီတယ်အဲ့ဒီအဖိုးကြီးကတော့နာမည်တော့မခေါ်တော့ဘူးအဲ့ဒါကြောင့်ဟိုဗရာဟိတတွေလည်းသတိဝေဒီယာနဲ့နေเนาะသူတို့ဖန်ကြီးကိုကဘယ်လိုပြီးတော့ဆက်လုံးมาလဲဘယ်လိုပြီးတော့နေနေมาလဲပေါ့เนาะဒီနေ့အာကျွန်တော်တို့ဘန်ထဲမှာလဲငွေထွက်ငွေဝင်တွေသူတို့တွေလိုက်စီมาဆိုရင်တို့ပါเนาะကျွန်တော်တို့ဒီဒေါ်လာရင်းมาဆိုရင်ကျွန်တော်တို့လှုပ်လာတာတစ်နှစ်ကျော်နှစ်နှစ်ကျော်ပြီဆိုရင်တော့အာဘန်ထဲမှာဆိုရင်ဖိဆန်ဝင်ငွေထွက်ဘလောက်လဲဆိုတော့သူတို့လိုက်စီပြီးတော့သူတို့အရေးယူလို့ရတယ်เนาะအဲ့ဒါကြောင့်သတိဝေဒီယာနဲ့နေခါတလေကြတော့ကျွန်တော်တို့အလူရှင်နေလဲเนาะနာမည်ပေးတရှင်မှကျွန်တော်တို့တတယ်တခွင့်မရှိကျွန်တော်လည်းမတပေးပါဘူးသူတို့အတွက်လည်းအန်ဒီရရှိတယ်ကျွန်တော်တို့အတွက်လည်းအန်ဒီရရှိတယ်ဒါပေမဲ့ကျွန်တော်တို့ကကြောက်စိတ်မရှိဘူးเนาะမအလားဟိုပါလဲကျွန်တော်တို့ကမွေးလာကြတဲ့ကကျွန်တော်တို့ကမွေးလာကြတဲ့ကကြောက်စိတ်မရှိပါဘူးဗျာเนาะဘာမှမကြောက်ဟိုစစ်အာဏာရှင်မှန်သည်မတဲ့လာသည်မအာဏာရှင်နေကျွန်တော်တို့ငငယ်တုန်းကနေအခုထိကျွန်တော်တို့တိုင်းရင်းသားတွေအာကိုပါလဲကျွန်တော်ဒီစားကျွန်တော်ဖတ်မတောက်တော့အရေးကြီးလို့ရတဲ့ PC တွေ40မမပါလဲအဲ့ဒါလားဟုတ်တယ်နော်ဒါမဲ့စာသားကတိတ်ပြီးတော့မမှန်ဘူးနော်ဒါမဲ့ကုညီပေးကြပါအဲ့လိုလားနော်ကျေးဇူးတင်ပါတယ်ဗျာပြောပေးပါနော်တစ်ဖက်တလန်ကလည်းကျွန်တော်အတွက်ကိုလည်းပြောပေးပါဗျာနော်ပြောမြင်လဲကျွန်တော်လာပြောကျွန်တော်ပုပ်ပွင့်လင်းပဲပြောလို့တတယ်ကျွန်တော်ငရုတ်သီးတွေပစုံဆုပ်တွေပါဆုပ်တွေကျွန်တော်ပြောမတောက်ဘူးနော်ဒီနိုင်ငံရေးမှဆိုရင်ကိုကဘူးပွင့်လင်းပဲပြောမယ်ကိုကဘူးပွင့်လင်းပြောတာမှတချို့လူတွေကျွန်တော်တို့ဟိုလူလေတွေပါညာလာပြောတာလည်းအများကြီးရှိတယ်ဒါမှမဟုတ်ကျွန်တော်တို့ကစောက်ကြည့်မဆိုင်ဘူးเนาะကျွန်တော်တို့ဆက်လုံးပါပဲဒီတော်လိုင်းကြီးကိုကျွန်တော်တို့ကခလေးတာမှသူတို့ပ
พูดเปล่าไม่ส่วนตัวเราเนาะเสียเรามาหนีไปแล้วเนาะตัวปีเนี่ยจ้าเลยจนเราเรามาไล่มาเปล่าสูงมีอะไรส่วนเราโหมาพี่ไหนวะเนาะไอ้ตาเจ้าที่ตัวไหนเนี่ยตัวกูดีตั้มหาที่ตั้งยี่นี่ตัวกูชีเดียยังกูรู้อะไรเนี่ยตุ่มปงเล่นปูหลาปีเนาะปงเล่นปูหลาปีตัวเราถ่องหน้าแล้วก้มไปเนาะตัวชาดออกมาพอเราชาดตัวเราเปล่าแต่ตรงนี้จะมาเศร้าจีเนาะป่วยจีจีเล็บพี่แม่ดีตั้มหาที่เนี่ยมีมาบิดูรูทูเดออันนี้เสียเนาะที่เดียตั้มแม่จนเราก็ดูเลยเด็กอายุอากูทุ่งชาดไม่ใช่กูไอ้ที่สักก็จะคุยดีกันเนาะสักก็จะคุยดีกันก็ดูเลยวันไหนรู้สิ่งก็ดูเลยเนี่ยเจอรู้มีอะไรรู้สิ่งอยู่อะไรวันนี้มาทุ่งชาเนี่ยไอ้ราชาอันนี้เสียแล้วจันทร์รู้บิดูเกี่ยงบิดูดูดูเดียวนะพี่ดอกแต่เช้าตั้งแต่เด็กวันนั้นจันทร์รู้ลุ่มยานี่มีวันนี้แล้วสำหรับจันทร์รู้เกาหลงก็โซยินปีแล้ววันนั้นจันทร์รู้เกี่ยงจะมีอะไรลงตัวโซยินปีแล้วมันเข้าบูจันทร์จันทร์รู้เกาหลงก็โซยินปีแล้วบิดูดูดูตัวโซเนาะไอ้ราชาอเมริกาเนาะลายาววิดอวันวันท้าปั้นปีแล้วเนาะจันทร์เออจะน้องพูดยังไงบ้างเนาะถูกเกลือมั้ยถูกเกลือมั้ยกูน่าจะน้องพูดได้ time ไหมเนาะถูกเกลือโอเคงูกูว่าละกูรวยชินเลยส่วนโอเคเนาะอันนี้ส่งกันอันนี้ส่งกันตู้ทองบ้างเนาะอันนี้ส่งกันตู้ทองลีทองแล้วบ้างเนาะจะน้องเล่าไปไหมจะน้องที่เชิงเสพไปไหมกูว่าละกูพูดยังไงโอเคจะน้องเชิงเสพไปไหมงาทองไปไปเนาะอันนี้อันมันส่วนอันนี้ส่งส่วนงาทองบ้างเนาะถูกเกลือกูได้เชิงเสพไปส่วนลีอะงาอะส่วนจะน้องรู้ไหมสูบีรถเช็ดได้แบบปองพี่รอปูพี่มาบ่เนาะตะเกลอโอเคอกูเยจนอไปซ่อมตะตองซี้เลยกว่าอกูเยจนอไปซ่อม9000ซี้เลยกว่าจนอบาตาจนอปูพี่รุฉิ่งเซ่ไปรุยะละซั่นโอเคจนอเนี่ยฉิ่งเซ่ไปรุยะละจนอฉิ่งเซ่ไปมั้ยเนาะดีอะแท้กะหลูจีเนี่ยบ่เนาะกูบาตากูพี่รอฉิ่งเซ่ไปรุปูรุยะละเนาะอศีเปลาไอ้หลูမျိုးเนาะไอ้หลูမျိုးโหตะแผ่เนี่ยตะแผ่เนี่ยโหยงจีใส่ช่ำมุยะบ่เนาะจนอเล่าไปมั้ยจนอส่งยั่วไปมั้ยเนาะจนอตะชู่จนอญีเงินดิแลเนาะอจ้อเยจนอบาตาจนอปูฉิ่งเนี่ยอจ้อเยจนอตะเช่ละฉิ่งเซ่ไปบาจนอดูเนี่ยအကုန်လုံးချိတ်ဆက်ပေးတယ်နော်ဘာ900လားဘာ9000လားအေးဟုတ်တာပေါ့တယောက်ကိုပေါ့နော်တကယ်လို့များကိုပါတာကိုပို့ချင်တယ်ဆိုရင်ဘာ9000ပေါ့ဗျာနော်ဘာ9000သူတို့ဟိုပါလဲအကုန်ပြူလွာနော်ဒီသူတို့ရဲ့ကျေးဇူးတင်လွာသူတို့ရဲ့အကုန်ပြူလွာရေးပေးလို့လွယ်အောင်ပေါ့ကွာနော်တကယ်လို့သာဒီမြန်မာငွေနဲ့9000 9000အယောက်10ဆိုရင်သူတို့ရေးပေးနိုင်ပါလေသူတို့လည်းအချိန်ပေးရတယ်လေဟုတ်လားကိုကဟိုနာမည်တစ်မျိုးပဲယူလို့မရဘူးလေသူတို့တွေမှာလည်းဒီစေတံအတွက်လည်းကြည့်ပေးနေရတယ်ကုန်ပြူလွာအတဲလည်းရေးပေးရဆိုရင်တော့တယောက် 9000 9000 ဆိုရင်ဟိုသူတို့ဒီမဖြစ်နိုင်ဘူးလို့ကျွန်တော်အမည်တယောက်အနေနဲ့ပေါ့နော်တကယ်လို့သာโอเคဘန်းငွေအသိအဲမြန်မာငွေကျန်းငွေတစ်သိန်းအာ5သိန်း10သိန်း3သိန်းဆိုရင်โอเคရတယ်เนาะကိုပါတာကိုသူတို့ဘက်မှာတော့ဟိုပါလဲအဝေမနီတွေပါတယ်ရှိတာတော့ကျွန်တော်မသိเนาะကျွန်တော်အများတန်းပို့ပေးနေကျွန်တော်တို့တမဟာတိပဲကျွန်တော်တို့ဒီဘန့်ငွေတွေပဲပို့ပေးတယ်ပေါ့เนาะဘန့်ငွေတွေပဲဘာဖြစ်လဲဆိုတော့သူတို့နယ်စားမှာပွင့်ပွင့်လေးလင်းစင်းစင်းလေးလင်းပြောလိုက်လို့ရှိရင်သူတို့နယ်စားမှာကြီးတွေလာဝယ်ရတယ်ကွာနယ်စားမှာဆိုရင်တော့မြန်မာငွေနဲ့ဒီထိုင်းကြီးနဲ့ဝယ်လို့ပဲရမှာလဲဟုတ်တယ်မလားအဲ့ဒါကြောင့်ကျွန်တော်တို့လိုအပ်ချက်ကအများသောအားဖြင့်ဘန်းငွေနဲ့ပဲကျွန်တော်တို့ဟိုဝယ်ယူနေရတယ်လေအဲ့ဒါကြောင့်ဘန်းငွေနဲ့ဆိုရင်9000ဆိုရင်9000ဆိုရင်ကျွန်တော်ဒီတမဟာတိတာရင်နေ့ဘက်ကကုန်ပြူလာနဲ့ထုတ်ပေးမိနော်ကိုနာမည်နဲ့ကိုအဖွဲ့စည်းအမည်နဲ့ပေါ့နော်ကျွန်တော်ပြန်တည်တည်ကြာထုတ်ပေးမယ်နော်ဒစိမ့်နဲ့တာဆောင်ကလာတာနဲ့ဘန်း9000လာတဲ့မြန်မာငွေ9000ကကြည်တထောက်ရလို့လားဟမ် AKG တထောက်ပဲရမှာပေါ့9000ကဟုတ်လားတာဆန်ဘယ်ကတာဆန်လဲဂျာပန်နိုင်ငံကလားကိုရီးယားနိုင်ငံကလားတာဆောင်အပွဲစီတွေရှုလိုက်ပေါ့နော်အပွဲစီတွေရှုလိုက်တာဆန်ငါးသိန်းလောက်ပို့လာပြီနော်ကွန်ပျူတာထုတ်ပေးမယ်အဲ့ဒီငါးသိန်းမှအဲ့ဒီငါးသိန်းပို့လာတော့မှကျွန်တော်တို့ဒီထိုင်းငွေငါးနဲ့တစ်စက်ပြန်လဲပေးရတယ်သိလားအဲ့ဒါကြောင့်တော့ဒီနေ့လဲတိုက်ပွဲအဆက်မပြပေါ့ဟိုဘယ်လိုပြောမယ်ဆိုရင်ဒီနေ့မှလဲသူတို့လဲအခြေအနေတွေစောက်ကြည့်နေပြီပေါ့နော်ဆောက်ကြည့်နေပြီသူတို့လိုအပ်ချက်ကခုနကျွန်တော်ပြောတဲ့အတိုင်းပဲ RPG သီးတို့ AKG တို့နော်အာဒီ40မမကြီးတို့ပေါ့နော်ဘာဖြစ်လို့ကျွန်တော်တို့ကော့သူလေးမှာ RPG တွေသုံးများတာလဲဆိုတာကျွန်တော်တို့တွေကပျောက်ကြားစနစ်နဲ့သုံးများလို့တကယ်လို့ဟိုစခန်းတက်သိနေတဲ့အချိန်မှာလဲကျွန်တော်တို့ဒီ RPG တင်းပဲထုတ်တယ်နော်အခုတော့သူတို့ RPG တောင်မကဘူးနော်သူတို့ဒီ120မမနဲ့လဲထောင်လာပြီသူပြောရတာပေါ့နော်သူပုံနဲ့လဲပို့လာပြပေးတယ်နော်ကျွန်တော်မလဲရုံကျွန်တော်တကယ်ပြောတယ်နော်သူတို့ဒီ3ရက်အတွင်းထဲမှာဆိုသူတို့ပွဲကြီးပွဲကောင်းစားတော့မလို့အဲ့ဒါကြောင့်တစ်ဖက်နဲ့တစ်ဖက်ပေါ့နော်ဝိုင်းမှုပြီးတော့ဝင်းရောင်ပေးကြပါနော်အမြန်ဆုံးသူတို့လိုအားချက်တွေအမြန်ဆုံးပြည့်အောင်သူတို့တောက်တောက်မမဟိုပါလဲပြည့်ကြအောင်ပေါ့နော်ဒီဘက်ကစားတာပြတ်မှာလားပြနေတာခေါက်ကနာတယ်နော်ဒီဘက်ကနှုတ်ပါလားဟုတ်
ที่มาตัวเราท้าวท้ากูมีเนาะไอ้เราจะนอนรู้ก็ดูเลยบ่เนาะไอ้เราจะนอนรู้ก็ดูเลยตัวเอาเวทาเวพีเนี่ยเนาะตัวเราเชิงเซ่ไหมนอกจากตัวเราลูอาซงกับที่อาร์พีจีตีเนี่ยที่สัชชาวจีตีเนี่ยนอกจากบาเล่ลิเซ่มาม่าจีตีเนี่ยลิเซ่มาจีท้าได้บ่เราวันนั้นท้องในงานยากบ่เนาะท้องในงานยากตัวเราเราท้าได้บ่เราแต่แม้อาร์พีจีตีอาจจะนอนตีจัดตีเลยจะนอนตีจัดตีเลยอาร์พีจีตีกับเราเลยสุราตะลงกูบังเวจะต้องเนี่ยจะท้องบ่เนาะตัวเราที่เราไม่ต้องนะပါပြီးတော့သူတို့စေကြီးသုံးတာဆိုတာအောင်မြင်မှုများတယ်เนาะတကယ်လို့ဒီစကဆရဲ့အသီးကစေးတော်တယ်ဒါပေမဲ့အောင်မြင်မှုနည်းတယ်ကွာကိုကတိုက်ပွဲဖြစ်နေတဲ့အချိန်မှာဆိုရင်ကိုကဒီဗာလဲဒီစကဆအသီးနဲ့ပြည့်လို့မပေါက်ကွေးလို့ရှိရင်တော့ပြည့်ရတာပေါ့အဲ့ဒါကြောင့်သူတို့အောင်မြင်မှုအသီးနဲ့သူတို့သုံးနေရတယ်အဲ့ဒီတမဟာတိတိုက်ရင်နေ့မှာဆိုရင်ပူတွဲပူပေါင်းရှိတယ်เนาะကျွန်တော်တို့ BDN နဲ့လက်တွဲပြီးတော့တိုက်နေရတယ်ကျွန်တော်တို့ကိုသူလေးတဖွဲ့နဲ့ပဲတိုက်နေရတာမဟုတ်ဘူးเนาะကျွန်တော်တို့ဒီ PDF နဲ့ပူပေါင်းပြီးတော့တိုက်နေရတယ်เนาะအဲ့ဒါကြောင့်အမျိုးများเนาะတိုင်းရင်းသားညီကောင်မနမများ PDF ပရိသတ်များကျွန်တော်တို့ကောသူလေးပရိသတ်များတွေလည်း line ပေါ်မှာကနေရောင်မဖြစ်ကြနဲ့တဖက်နဲ့တဖက်ဝိုင်းကူညီပေးလို့ရှိရင်ပူအကောင်းအကျိုးရှိတယ်เนาะရံဖြစ်ကြတာဘာအကျိုးမှမရှိဘူးတဖက်နဲ့တဖက်မုံတီစိတ်နာအောင်ပဲရှိတယ်เนาะတဖက်နဲ့တဖက်လက်တွဲတူတူတိုက်မယ်ဆိုရင်တော့ခဏလေးပဲเนาะခဏလေးပဲเนาะအကူညီလိုအားနေတဲ့နေရာမှာဆိုရင်တို့တစ်ဖက်တစ်လမ်းကနေ PDF ပြိသတ်တွေရောကျွန်တော်တို့ကိုသူလေးပြိသတ်တွေရောကွာငွေရှုပြီးတော့เนาะကြီးတွေပါတွေဝဲเนาะသူတို့အစိတ်ကနေသူတို့တိုက်ထုတ်ပေးမယ်ဒါပဲရှိတယ်เนาะပြိသတ်တွေအားလုံးလဲတစ်ဖက်နဲ့တစ်ဖက်ရံမဖြစ်ကြနဲ့လို့အခုချိန်မှာဆိုရင်အရေးကြီးလိုအားနေတယ်နောက်တော့ဒီထိုင်းနိုင်ငံမှာရှိနေပြိသတ်တွေလည်းတစ်ဖက်နဲ့တစ်ဖက်ပေါ့เนาะတကယ်လို့သတင်းမကောင်းတာတွေရှိရင်လည်းချိန်ဆက်ပြောဆိုလို့ပြောပေးလို့ရတယ်เนาะကျွန်တော်တို့သတိဝီရိယနဲ့နေလို့ရအောင်အခုဒီညနေလည်းကျွန်တော်ဒီ brighter အတွက်လည်းကျွန်တော်လာပြောပေးတယ်เนาะသတိဝီရိယနဲ့နေပါเนาะဒီ PDF အတွက်ပဲဖြစ် PDF ပြိသပဲဖြစ်ဒီကောက်တူလေးပြိသပဲဖြစ်ပေါ့เนาะသတိဝီရိယနဲ့နေเนาะစကားစတွေကတို့ကိုဖမ်းမိလို့ရှိရင်အဖွဲ့အစည်းတွေရွေးမှာမဟုတ်သူတို့သမှာပဲနေ PDF လာငါနေ PDF ပြိသလာငါလှုပ်မယ်နေကောက်တူလေးပြိသလာငါလှုပ်မယ်သူမပြောဘူးเนาะကြည်ထားဒီမှာနော်ဒီမှာကြည်တာကျွန်တော်အဖေတမအခုထိမလူသေးဘူးကျွန်တော်အဖေတမ PC တယောက်ဖြည့်တယ်အခုထိမလူသေးဘူးတွေ့လားတွေ့တဲ့အတိုင်းပဲအဲ့ဒါကြောင့်ရံမဖြည့်ကြနဲ့နော်ရံမဖြည့်ကြနဲ့ဟိုလက်တွဲပြီးတော့အထူးထူးတိုက်ကြနော်လက်တွဲပြီးတော့အထူးထူးတိုက်ကြသေမာကိုမကြောက်နဲ့လူဆိုတာတစ်ခါပဲသေရမယ်တစ်ခါမသေရဘူးနော်အဲ့ဒါကြောင့်အထူးထူးလက်တွဲပြီးတော့တိုက်ကြမယ်အမျိုးလိုနော်တိုင်းရင်းသားတို့အားလုံးနော်စီစီလုံးလုံးဒီစကားစကိုအမြင့်ပြုတ်တို့လည်းတိုက်မယ်နော်မကြောက်နဲ့တို့ကြောက်ရင်လည်းသူတို့ဖမ်းမိရင်တို့တည်ရမှာပဲဘာမှမထူဘူးရဲရဲတတောင်းနဲ့ပြောရဲရဲတတောင်းနဲ့ထောက်ပံ့ဒါမဲ့သတိဝိဒ ியா နဲ့ထောက်ပံ့ဒါပဲပြောခြင်းနဲ့ဟုတ်တယ်မလားဟိုစာမတိုင်းအုံနောက်သုံးဆိုတဲ့စကားစကားပုံရှိကြတယ်လေဟုတ်တယ်ဟုတ်ခေါ်တာနေမနော်ဝရရဲ့တက်လာတက်လက်ပြောက်လာဟုတ်တယ်ရတပူတော်ဝဲတဲ့ဘက်ကနော်အသာကချားလာတည်းရတက်လာလေးရဲ့အဲ့ပြောမလားတမိပါနော်ပတော်ပူတော်ဝဲနဲ့ဟိုအမောနှစ်ပါတက်လာလက်ပြောက်လာဟုတ်နဲ့ပွာညောအနာပရမနောဟိုတနေအဝဲတနေလောသုကိတသုဒေခီမနောသုဒေခီရောကသုဒေခီရတရားသုဒေတသုဒေခီနေအာဝဲလောဘတမကြမနောဟိုတနေတေရာနော့သောခီတော်တော်အဝဲကရလောဖာဒိုဂျီတာနော်တမီမောတေရာအဝဲလောဘဝဲတကလုခီမနောတမဲမူဟဲသပါရကောပါမူဟဲသတိမူတာတိကောတော်လောနော်အမေမေလပီယောမေတီတကမထီတာပဲကောနော်အဝဒမြော်လာအတီပလက်တပါနေမေထီရတက်ကမနေထီတာပဲခေါ်ရတပလီပါနော်ရေကဲတော့ဟဲကဲတော့ပါညောတကပထီတာတာလည်းဘနောချေခါလီတာလည်းအာမော်ဆိုးလို့နေမအမသောရနဲ့ဖာကြီးလီအခေါ်တာနေနော်ရတပူတော်ဝဲပို့ဖို့ညောဖို့ခဲလက်ခိုက်တဲ့လိုဘတာမချေအမချေနော်ကလုခလီတိမူတာသိနော်ရခိုက်ရဟဲတဲလော်တာဟာညာအီမေလေရဟဲတဲလော်နေဝဲတာသုကိတအာသုဒေတသုရခီမနအဝဲလောဘတမချက်ကလုခလိတိမတသိမနယတပူတဝဲခဲလဟာကေ6ထွေးမချက်ကောသူလေးဖို့ဟာကေ6ထွေးမချက် PDF ဖို့မနတမေလာတူတာတာနေတမေလပကောသူလေးတစ်ဖွဲ့ဇီးလောတမေပါမနအတူတိုက်တာလဲအဝဲ PDF အဖွဲ့မနစန်စီလဲတတိထအောင်ဟုတ်ကဲ့နော်တကယ်လို့အဝဲယိုလက်တာဖလောတာလောတပိတာဘလောမအခေါ်တနေတဘလောတဘလောတရားတပါပါနော်ဟာကေတော့ပါညောတကပကသီနေမင်းနေမသောပတသိညာလောပသာနောတကပါအခေါ်တနေနော်တာလဲပသာကမှုအိုဒီခနေတာလဲပမာချာတီကောရပပွားကလူအောမဲသိပသီသနာကေပမီဦးတဲ့နော်ပသီသနာကေပမီဦးတဲ့ပတော်ပတော်ပဲနော်ပသာချေနောတကတကြီးဒူတာလောပူပူနောပြီလောနော်ဒူတာတော့ပူပူပြီလော6ထွေးမှာချာပူပူနမချာနပွားနမချာနကလူ
นามาเจอนก็ดูเลยนับไม่ช้าหรอกว่าเนาะมือดินีเนี่ยปกติปกติเนต้าจะเปลี่ยนมือดินีเนี่ยที่ช้าหรอกมั้งเนาะโคตรนี่บ้าแต่แต่ยังดับบุดับไว้ปกติย้อนพวกแค่เหลือมั้งเนาะโคตรนี่คือใครเดี๋ยวเราเรียนดูโลบาเวด้าครุขีเนี่ยมั้งยังให้เตลอนเนี่ยเวด้าสกิตเตอร์ตัวเล็กขี้มั้งเนาะเวด้าโลบาตามาเจอเวด้าเนี่ยไม่ยืดก้อนมั้งเนาะให้เตล่าจ้าโอเลตาปลอดตามนะโอเลตาบิดาเบอร์มาขนาดนี้พอโอเลอยู่ก็ตอนนั้นก็ได้ไปให้เตลอดได้ไปให้เตลอดได้สันนี่ทำไมล่ะปะบูดานี่มีว่าพอโอเดซีวันนี้ปะบัตเตลอดแล้วปะบักลือก็เนาะปะบัตเตลอดแล้วปะบักลือก็หรอขนาดนี้ยึดเตบุบุลอมนะยึดเตบุบุลอยึดตาชาตอนนั้นก็ยังมาระบาบ้าเนาะยึดปลีระบาเนาะเตบุบุก็ยึดปะกันย้อนพอชอบถ้วยบุบุก็ขนาดนี้ไม่ให้ชอบถ้วยไม่วีให้เตยานะจ่อต่อลอยขั้วอะไรกี้จ่อต่อลอยมีดีกี้ขนาดนี้ไม่หนาวแต่ไม่บุญเนี่ยวิลล์มอหนาวแต่ไม่บุญเนี่ยปกชอบที่มาจัดจ้อขนาดนี้จ้อยจีอ้อเยี่ยมจ้อยจีอยู่อ่ะเด็กละจ้อยจีอยู่อ่ะเสริมอยากเชื่อได้ยังไงจ้าเมื่อเดินเนี่ยเลจิบลิจิพูไม่เสียเด้อแต่จ้าเนี่ยโอเคให้กอล์ฟเลยอยู่เนี่ยมอนะอยากจะจอยเนี่ยโฟล์สุกิตาตัวเด็กขี้เนี่ยมอเจ้าตัวอากาศเนี่ยเนี่ยสีเลจิบลิจิพูมอนะขนาดนี้เวลาเล่นมีนี่เรามองนะแต่บ้านมาเลยเอาเวลาดอกเลยเลจิบเลยที่ตอนนั้นเกิดแต่บ้านน้องมีว่านะยานี่ไม่เลยเหตุเราด้านนี้เลยปวดกันเรือก็เราแต่ไม่ยึดกับก็ต้องมีบ้างเนาะยึดตาจะเปลี่ยนไม่นี่เด็กนี่เขยเลยเราแต่ไม่เลยยึดกับก็ต้องมีบ้างยึดปวดย้อนพวกเขยเลยยึดปวดย้อนดอกก็ไปย้อนดอกไปยานเนาะแต่ยังได้เขยเลยมั้งเนาะไปดอกไปดอกไปเด็กบ้านนี่มั้งคนนั้นเนาะตุกิตเตอร์เนี่ยเรียนดูตัวพอลเนาะตุกิตเตอร์เนี่ยดูด้านเนี่ยดับเลิศตอนยานเนาะปกติเนาะเสือพูนักเก็บบัตรดูโอจีเนาะแต่ไม่เล่นบัตรดูว่าบัตรดูโอหรอเนาะไม่เล่นปาร์ตี้เชื่อคู่กันไม่หรอกมันเล่นแต่ยัยบัตรที่เราซอกคาร์ปามอ่ะเนาะบัตรกลูคลีพัดดูมอ่ะเนาะเอาไว้มาสู้รบกวนแล้วตัวว่าวมอ่ะเนาะบัตรดูได้ซอกคาร์ปามอ่ะเนาะบัตรดูและข้อเนี่ยประตอลอดนี่แบบมันไม่เล่นประตอลอดหรอกประเฟซบุ๊กเราแต่เราคนเนี่ยเฟซบุ๊กดับเลยเนี่ยเอาไว้ยัดตอลอดแล้วปะบัตรดูและบัตรดูหนาข้อตุจุดตุนี่ตอลอดนี่แบบเฟซบุ๊กดับเลยเนี่ยมาบ้านนึงเลยเอาไว้มีอย่าตอลอไม่มีอย่าก็บ้าอุบัติลักขี้เบี้ยเสือเบี้ยหมอปัดปีได้ยังหมอปัดปีได้ยังคนเนี่ยเอาไว้หน้าเปย์ยังหมอขี้มีดมีอย่าดอลมือดอลก็ไม่มีเล็บตอลอตาลูกเก๋ตอลอตาเด็ดบ้าให้ตัวได้ดีก็รับรู้ตัวอุนอดกาวน้อยฮิบิตาสูรน้อยเอาไว้ดอลก็ดอลมือดอลก็น้อยอย่าก็คนเนี่ยไม่เลยยังมาได้เลยอย่าที่ก่อนยี่ปวดกันเลยก็หมอนะบ้าขาเลยอย่าเฟซบุ๊กละข้าคนเนี่ยจอยนี่ละหมอนะจอยนี่ละหมอนะแล้วคนเนี่ยสาทอดอุบะหมอนะคนตอนนี้หน้าเปย์ยังหมอนะแต่ในแง่เนี่ยดูบ้าเลยเอาไว้น้องมือกาไม่ให้เตะเราได้หมดเนาะเลือดตุกิตเตอร์ก็หมดเนาะตุกิตเตอร์ตัวเด็กขี้ก็เอาลูกบ้าไว้ดักลูกคลีปุ่ยเดียมาเจอเนาะแต่ได้ไม่ได้มาเจอครับแล้วพวกลูกคลีจะเลิกป่วยเดี๋ยวปียอสิญญาก็เจอเหรอเนาะเสบียอมาสู้รบพ่อหน้ามีเคลือบแล้วอัดปานสากมูเดต่อก็สุลีบ้าก็สุลีในฮิดูอามีเดแต่แล้วปียอเสมาสู้รบพ่อหน้ามีเคลือบแล้วอากูนคู่เราเนี่ยเนาะอากูนคู่มาเออมาซ้อนคู่เราคนตอนนี้ยังบ้าแต่ได้ยังดับบูดเอาไว้เลยเว PDF ปริศาสนาคิมเมกิก็สุเลปริศาสนาคิมเมกิมันเนาะบ้าอีลูดาเล่เฟซบุ๊กบูดูอว่ามันเนาะมีออนไลน์อ่ะเพื่อซีพ่อเนี่ยมีเคลือบล้อเอาไว้จะจานะวะใน PDF ปริศาในก็สุเลปริศาเอาไว้มาซีดีสุดหล่อเอาคนนั้นเนาะเว้มาซีดีสุดหล่อเอชเอ็กไปลูดาฮักเกอโอคูโอโปฮักเกอช็อตวิ่งมาเจนปวากันเลยมันเนาะ PDF ปริศาสนาคิมเมกิเอาไว้ประกอบสุเลปริศาสนาคิมเมกิมันเนาะยึดเตลอดานี่ไม่น่าเปิดน่าเปิดดีอะไรบ้างวะเนาะพี่ยึดเตบ้านี่ยึดเตลอโคตรนี่ก็เตลอดปุ๊กหลอกกันมันเนาะเอาไว้อสุนลาใส่กูว่าดีเนาะยึดทั้งผู้ทั้งเวเนี่ยปลุกผู้สองผู้เราใช้เราคลามมันเนาะบัตรเช่นอะไรเอาแต่งของดีเมื่อคืนเนี่ยเอาของเคลื่อนดีเมื่อคืนเนาะเอาแล้วของปีองดีเมื่อคืนใส่เนี่ยข้าวเล่ตามหาตีใต้ยินนี่เนาะรัวเวลาสกุญญ์ดูมาใส่เนาะรัวเวลาสกุญญ์ดูมาบ้านนั่นจะที่จะนี่ละนุ่ยเปลี่ยนวันเนาะขาดสิใต้จะเวลาตามหาตีตายินติควตติตายควตติควตติตายินนี่บ่เนาะอย่าได้ชิเกเตอร์บ่อย่าพี่ตัวเนี่ยเอาเวลาอดีตดอกจนเนาะอันนี้ต้องย้ายอันนี้ต้องย้ายเนาะอดีตใต้หน้าคลี่ดีไม่ยอมมาได้อดีตใต้หน้าคลี่ละไม่ยอมมาได้อดีตรู้เอาเวลาสกุญีใส่เนาะรู้เอาเวลาเอาเวควตตะกุตะกุคลี่บ่เนาะฮักกูแลปแล้วก็ตะกุตะกุคลี่แล้วเนี่ยมาสกุแลเองกระไรก็เนาะ RPG บ่เนาะ RPG ตะกุตะกุคลี่ยีมันได้แล้ว40มามาบ่ขาดได้ยีบ่ขาดได้มันได้เลยชิคุคลีเอคคลีเนาะอดีมาเกทอมานี่เอาไว้สันต์ต่อตัวมันอยู่ควายอดีเคข้าโอเลยค่ะอดีมาเกทอมานี่ช่วยยานในเยาปลบุษงบุษเดและเอดูเอควีบาปก็สุลีสาวเดและเอดูเอควีบาปปีดีเอสสาวเดและปทับพุทธเวโอและสร้างของละพาดีมาเกของเคลือบพาดีมาเกเนี่ยเอบ้าลาสะพงปลีใจเกทแห่งช่องทวีมาเชม
มมมอละกาละชีนิงชีละกาละผ่อนนิงผ่อนเนาะตากุยตะกูคลีเนาะละพลอเนาะละลาละเมบาใส่เนาะและจิตใต้เนาะมาแล้วบูขาซาเนาะละพลอมาหลอดที่รุ่นในเมื่อเบลลุสเมื่อแต่ว่าในองเกียลองที่รุ่นเนาะละนี่เนาะยะเกียไลเนาะละที่ตาเอาไว้อตวินยมูรู้ตามหาตีเนาะดาวเวดาวลนี่ใส่เนาะนี่เลยเนาะละเมื่อคูมอนี่เลยใส่นะอคูจอมอย่าองเกียเนาะลองที่รุ่นลนี่เมื่อนี่เมื่อเบลสเมื่อยาใส่เนาะมาละเอเคคลีเนาะละพลอเนาะคูชี่เยบายาใส่เนาะเล่นลานเนี่ยละไปข้างเนาะหน่วยชี่เยบาเนาะအခါတော့ဝယ်ခိုးချည်ရဲ့ပါเนาะပစောက်လကเนาะလီချမီရเนาะစိတ်နာခလိเนาะအတူတော့လျာနိုင်ချီเนาะဖလောင်ဝိဒလကเนาะလျာနိုင်ချီကြယ်နစုရောအကလိုက်လီချီရဲ့ချီကြယ်လွန်လူကြည်စားလျာနဲ့လီခါရလဖန်လဖန်เนาะเนาะအခုကြောင့်အဒီလွာဝိဒရှကူကြီးဆိုင်နေเนาะသန်တော်လူချက်တော်ချီရမခဲ့ကဲပတ်တီဆိုင်လက်တမဟာတီတဲ့ခေါ့เนาะတမဟာတီလော်လထုံဘိုလီတကောင်းတယ်เนาะဟိုဒါလဲထုံဘိုလီတကောင်းတယ်ဟိုဒါလဲวีรอตก็ได้เนาะบาดาแลใจถုံเนี่ยใจโกดแล้วไปป้ายาใส่เนาะโอดาแลสปโลดาเกกูอ่ะดีไซน์เนี่ยตกลงผู้ชาได้เวลาสอกูสองข้างเลยที่เมื่อกี้เนี่ยคําแล้วแต่เราใส่เราคลายเนี่ยบาชั้นแล้วตามหาติชลองชักเกลเนาะเยยีละว่าจังเนาะบาตายตกลงคลุดีเวเกยพ่นลาได้คือเอาไว้กับป้าได้ใส่ลงมาที่ยูดาโอตีลิเอจังเนาะอองขู่กาดาเดลุเดไลน์เนี่ยนะလေအိုချွေးလိုက်ဖမ်းတယ်ကျွန်တော်ဖမ်းတယ်နော်ဘာချန်လက်ဆောက်ပြောင်ရောနော်အခါပစောက်ပြုလို့ဘောလားခါထောင်းပစောက်ပြုချက်လုံးလက်နီလာနော်အဒီမမကြောင်မှာခြားဝေတာပခံလော်နော်ဘာနော်လက်ကြိုက်ပစောက်ပြုချီထလုံးရောတဲ့ပခံလော်ကောပခံလော်တော့ချောင်းထွေးမှာချန်အဝေးအမလောင်စာဝဲပခံလော်ကြိုက်ပခံလော်လေးဒီကြိုက်မှာချောင်းထွေးမှာချန်လက်ပစောက်ပြုကြိုက်လောင်စာအဒီအုံနောင်းတော့အော်နော်တော့ဘာချန်လက်ဆောက်ပြောင်ထွေးမီအွန်လိုင်းအဖိုးလီတယ်လက်ချက်လုံးပြထွေးပြလိုင်းခန့်တယ်လေကျွန်းတယ်နော်မြန်မာလိုင်းတော့မထွေးရထွေးပြောင်းနိုင်လိုင်းခန့်လေကျွန်တော်ကြာနေတဲ့သီချူမူသားဝင်လို့အခုကျွန်တော်ရပါတာအောင်ခေချခုကြီးလကားတော့အရေးကြီးဒူးဆိုင်နော်နော်ဆန်တော့တော့ချက်မပွင့်ချက်တော့ချက်ရဖာဒူးဆိုင်နော်လက်တမဟာတီလက်တမဟာတီနော်ရဆိုင်နော်ကဲထန်ချောထွေးမှချင်လားကဲကူကဒီဆိုင်ရဝိသချင်းနော်အော်ရပါရထံပူထောင်းဝဲကဲကူကဒီဆိုင်နော်ပထဝီသားနော်အဲ့ဒါစီနော်ပမလီဖော်တန်တော်ထုံးနေတီလက်တီတော့ရမလို့ရတာလဲပရာဟိတာရှာလက်ဆိုင်ခေါ်တယ်ဟုတ်လားဖာကူကဒီဆိုင်နော်အဝေးလနေရရကလာစပလန်မောင်းဆိုင်နော်နတိကကူကဒီလို့နော်လက်အဝေးကြော့ခရင်ဆိုအဖေ့စ်ဘူးဖန်ဒီအဝေးဒေါ့ဒေါ့ကလိုင်ဝိဒါလဲအပ်လုဒ်လဲအဒူအထောလကစီလောဘလစပလန်ဝိဒါသပီယောမီအွန်လိုင်းယိုနော်အဝေးဒေါ့ဝိဒါပကောသူလေးရောမမိုင်းနေဝိဒါရဲ့အခိုင်းလောင်းစာနော်အဝေးဒေါ်လည်းနေပဒါဖူသား PDA တွေရောတရိုက်တဲ့အခိုင်းချုံပကောသူလေးတွေရိုက်တဲ့အခိုင်းချုံဘာလို့လဲကြာနော်စိတ်နာခလိတယ်စိတ်နာမှုစားတယ်ကြာဘာချမ်းတာလဲစိုက်ခွန်ခိုးသက်သက်လို့ခွေပလောစိုက်ခွန်ဟောပီလို့ဗလာကြာအလုခွန်ခလုတ်ဒီစောက်ပချောလဲစိုက်ခွန်ကိုပထေပချောချာပခွေနေပလောဝိဒါပစောက်ဖလုတ်တယ်ပ PDA တော့တယ်မနော်တော်လိုင်းရေးချားတယ်လူအပစ္စည်းလက်ကျလက်ခဲဝန်တားလေချောင်းချိုးတဲ့နော်ဘာအသီးတားလမောင်းဝခုကျုံအခါရောကထောင်ကြီးနိုင်ဝိချက်တဲ့ဆိုင်စာစာလက်ကျုံတော့ဆိုင်နေမဝိဒါလုံအောင်ခုဖုံးဝိဒါပရဟိတချားတဲ့တဲ့ချောင်းထွေးမှချန်ချက်ချားတယ်ရနေအိုးလာလေသတ်တိုက်ကဲကူကတွေဆိုင်နေမအောင်ကြရင်တော့မရသမင်းရဆိုင်တော့ရင်တော့လောဝရသမင်းဝနော်ပုံမလီဖို့တောင်ထောထုံးထမြနုပသမောင်းအိုးတယ်နော်ပုံမချောင်းထွေးမှချန်တဲ့ပစာမလို့လာသည်လက်လောက်ခိုင်းမထောင်းနိုင်ဖူးဒီပြီးတယ်လေကျွန်တော်ချောင်းထွေးမှချန်တာပုတ်ပုတ်တူကပေးဟဲ့သူကဲကူကဒီဆိုင်ရမလို့ရတာရပလောက်ဘူးဆောင်ဖူးဒီမွေးကြီးရခမလန်လောက်ချက်လောက်ခါဒီမွေးကြီးဘာသာပြီးအောင်တော့ကဲဘာသာချအောင်တော့ကဲကဲမနေရမသိလကလောက်ပလောက်ထမှာတော့ကနေရနော်ရသာပြီးရဖားချဖုံးရရသာပြီးရချီထောင်းခါတူလို့နော်ရဘောခါတူလို့ဒီရပလောက်စုဖူးကောရထောက်ကြဲရမန်တွိုင်လိုက်နော်မတွိုင်တော့ထားတော့ဟယ်လိုဘိုင်ရနဲ့နေတီလတီမဟာသာမလောင်မိုင်ဝီဆာဖလုံအယောထုံနိုင်ကြဲနော်ဘာနောမဲပတောင်းကြီးလကောက်ရနဲ့ချက်မထောင်းနဲ့ပလောင်နေဩလပေါမလို့ကြလဲ Facebook ဘူးဟောကဲချက်မချန်လဲဩလပေါလပါလဲဆိုင်ကြောဘူးကလာလထုံဟောရယာဩလာလတတိုင်ပြာကဲကွာဒီဆိုင်မပသမဲပလောဝိဒူမပသမဲနော်မေးဆိုင်ချက်ပယူနော်ရည်ရချူရသတိုင်တော့ရည်ရချူရအခုကျွန်စာချခလန်အိုလဲဝီချက်ပြရတော့မွေတော့နော်ရင်မလိုရတဲ့ထပ်ပူတောင်းဝဲကဲကူရဒီဆိုင်နဲ့ဘာအိုင်လာဝေယာ PDF ပရိသတ်ယာ KNU ပရိသတ်နယ်လတိရတိဝေကဲရှောနောမေပါ
ก็เกียร์มีออนไลน์ก่อนเนาะป้าไอ้แต่ละเฟซบุ๊กมีอะก็เกียร์เรามีออนไลน์ก่อนเนาะใส่เนี่ยปมมาบัดดีเลยก็แบบประสบลูกค้าจะไงมาโอ้ดูปมมาบัดดีก็แบบปะ PDA อะไงมาโอ้ดูก็แบบมาดาวสาวปียองมีออนไลน์พวกมันเนอดูปะดิลูกอาชโนเลยดิลูกอาชกุญชโนเลยฉลองกันเล็กไงเลยดาวฉดาวฉยาก็เกียร์เราชกุญชลูกอาชเล็กไงเลยให้ย่า PDA ปริตาย่า PDA ปริตาย่า PDAปลาหิตาชาดูอย่าไปช่องอลลาดูเนาะเชื่อก็ตุเลปลาหิตาชาดูอย่าไปช่องอลลาดูปลาซูปอนเนี่ยปลาเติบล้อเนี่ยชุ่มูบิดูเกล้าถ้าพูดทางไว้เนาะชุ่มูบิดูเกล้าปลาชุ่มูไอ้แต่เกี้ยเกี้ยชอว์น้องไม่ไหวอย่ามันรัวตาเนาะอย่ามันรัวตาไหมบ้านนั่นใจข้าเนาะมาสับปะรดโอตาเล็กอีวะควายปลาสาเท่าพลอยล้อโอ้น้องปลาบ้าเท่าพลอยล้อเปิดที่มันลองมาเสียปลาโลตาละบ่าวเนาะจ้องกับคุณจ้องบ้าไอ้ลูตาเว้ยอันนี้ปลาไอ้ลูตาอย่าปลาชูมีอะไรแต่พวกสีก็ตาปลาชูทุยเปล่าไรแค่เลยจังก็นี่ปลาไงเนาะฉันอ่ะคลาวเหรอฉันมามาตีเหรอฉันเลยลุยว่าเคยอย่ามาปีเดียปริตาอ๋อเนอปีเดียปริตาอย่ามาตีเนี่ยอ๋อเนอมาโกซูรีปริตาอย่ามาตีเนี่ยหวยล้อบ่อยเราปีอย่างอยู่มาดองมีกองกาขี้มามาตีเหรอเยอะเสียเลยเนาะอย่ามาล้ออะไรอย่าทั้งพุทธองค์เว้ยปริตาแต่ละปีละป้าอย่างเนี่ยบ้าไอ้เราโน้กไอ้ใส่เนาะเอช่างไอ้กุยรู้จักเนาะฉันมันนะฮะโอ้โหเลยโอ้ยดำมีอะไรอ่ะพวกสีเดี๋ยวทุยเปล่าแรงแค่เนาะทุยเปล่าแรงแค่อย่าหลับบ้าพาพวกสีอะไรอ่ะดูแลสีอ่ะดูแลนาจะดีอ่ะดีเกลือแล้วพวกสีเปล่าไม่ชนะพวกสีใจเพลิงบักเลยเนาะเจมลัวอะไรถ้าพูดทั้งวันเพลิงผู้สองผู้เนี่ยอย่าเพลิงผู้สองผู้ดิแล้วปีเดียปลายตาดิโอลโปเนาะอย่าตายนะละจงดิเนาะอย่าตายนะลุงโยปองเสือละจงดิแล้วอย่าก็ดูเลี้ยงผ่านดิปลายตาโอลโปใส่จ้าวอย่าแข่งแล้วเพลิงผู้ดิไม่ละอย่าปีเดียปลายตาเดินน้ำมาบ้าตีใส่เนี่ยเอาไว้แต่เจมลัวเดี๋ยวเนาะอย่าเล่นโลนออกมาอย่ามึงละใช้ไม่ยันอย่าโลนเนาะอย่าบ้าละจะคู่จะคลองข้าเนาะแล้วตามหาตีเนาะแล้วปีเดียปูบังเนาะดิลัวเวลาสกุญีสีล้อใส่เนาะเอ็ดดี้เอ้ยบ้าเนาะเฟซแทนชอตด้วยมาเช่นเนาะสั่งซ้อมตัวเองมาเนาะเนาะสั่งซ้อมตัวเองมาเนาะที่มามาผัดดูดสารเนาะข้าเนาะเยจีดูอ่ะเยจีดูเขาเลยเนาะบ้ามาเขาเลยเนาะบ้ามาไปตลอดแล้วเยจีดูอ่ะจังโอเคปัสสาวะช่วยอุมาแล้วเยจีดูอ่ะปัสสาวะละละแล้วเยเลจีอ่ะจังเอาขี้ถ้วยเยมือมาไปช่องละละเยมือจะยานะเอามาแล้วเยจีดูจังขี้ไปช่องละละจะโอเคปัสสาวะน้องหน่อยมั้งแล้วเยจีดูอ่ะจังปองกี้อ่ะสั่งมั้งลีดันบ้ามาไปตัวยาละเมื่อน้องจะคลาวผู้ใจยาใส่เนี่ยแล้วเยจีดูจะทำมันลีเนี่ยอุนอปาลียาใส่ลีดานะเอด้ายโลเซใจเนาะเอเมื่อที่เชิงเซตตัวโอ้โหกระลุ่มเซตตัวเพลย์เลยยานะเดตามหาติตายินเนียยานะใส่เนาะที่ลวดชกุญีเปลี่ยนมาเนาะกันนี้สาวคู่แล้วก็แล้วนี่ที่จะแข่งเดียร์สาวคู่แล้วก็น้องก็เลยแข่งเดียร์ไว้ได้เดียร์สาวคู่สาวคู่สมิทช่วยแต่จะจานาหนาเลยยานะใส่เนาะลวดชกุญีเมื่อเนาะลวดชกุญีผัดดูดซะตามหาติยันโลนะเมื่อPDF ยานะเมื่อมา PGS มือยาใส่เนาะวิตาเชนนาตีลายเกี่ยวกับดีไซน์นะวิดีโอบาเลวิดีโอเพื่อเราจะบาเลโฮเวลามอนเน่มอนเน่บ้าไทยละปานว่ะมอนเน่บ้าไทยละปานเนาะวิดีโอนี้ยาเนี่ยเลยอยู่เนาะเอาคุณช่วยพลัสใส่เนาะเอาไว้ได้ยังมาเผื่อเลยเปล่าโอเคนะแค่ท่านเนี่ยเนาะเราบอกว่าเวลาเผื่อเกลือวิดาเซนนะนาตีลาเกะไว้ดีไซน์เนาะมาใช้ไปตัวเวลาเผื่อเกะจะเกะมาช็อตถ้วยมาช้าๆอีกแล้วใส่ยาเนาะเวลาวิดาเซนเกะก็มองว่าในที่เอบาร์บันนัมบ้าเนาะบันนัมบ้าโลจินโลชีจโนซีกันเนี่ยทับไปเป็นเชนโลชีจโนเนี่ยตั้งเงินลามาอะไรยากเลยเนาะจโนเนี่ยตั้งเงินลาอะไรจโนแพงเป็นมีตัวต่อเนาะตั้งเงินลามาพิชมาจโนซีกันเนี่ยจริงเนาะแม้จะซาปูโลยาละบ่เนาะจนเอาพี่တော့အစဉ်ပြင်โอเคကျွန်တော်ဒီတကယ်ထောက်ပံ့ခြင်းလဲဆိုရင်ကျွန်တော်ဒီဘန်နံပါတ်ကနေတစ်ဆင့်ကျွန်တော်ပြန်ပို့ပေးမိဘောเนาะအမျိုးတို့စီမှာတိုင်းရင်းသားတို့စီမှာအားလုံးဘောเนาะနောက်တော့အာဒီ account မှာဆိုရင် video call ပင်လို့ရလားဘယ်က video call လဲအာတမဟာတိပဲကလားတမဟာတိပဲကစကားပြောချင်းနေစဉ်ကျွန်တော်အထက်ကလူကြီးဖုန်းနံပါတ်နဲ့ပေးမယ်လေအဲ့လိုလားအဲ့ဒါကြောင့်ပေါ့နော်ကျွန်တော်တို့ဒီ account ထဲမှာဆိုရင်တခြားလူတွေမှာလည်းလာအားတာလည်းအများကြီးရှိတယ်ကျွန်တော်သိပြီးတော့မကန်ချင်ဘူးနော်ဒီ account မှာဆိုရင်သူများထူမှန်တော့ကျွန်တော်ကအာမလက်ခံချင်တာနော်တကယ်လို့သာထောက်ပံ့ပေးချင်းနေဆိုရင်တော့ရှိရင် message တန်းကအရင်ဆုံးစကားလာမေးမြန်းလို့ရတယ်နော်အဲ့ဒါကြောင့်ဘဏ္ဍာပတ်တွေပါတယ်ကျွန်တော်ပြန်ပေးမယ်ကျွန်တော် Facebook ပုံကနေဘဏ္ဍာပတ်ဘယ်တော့မှမတင်ဘူးเนาะနောက်တော့လဲကျွန်တော်တငယ်ရင်းတွေအယောက်ဘယ်လောက်ရှိလဲမသိဘူး4000ကျော်5000ကျော်လောက်ရှိတယ်
จนเราเยจีโลอันนี้ได้เช่นเรามาจนเราไปดูแม่เสร็จได้มาเรามาคุยตัวมาดาวน์เนาะจนเราที่ออนไลน์เสียกันนี่ไปจนเราคุยดาวน์เนี่ยเนาะแต่แกรู้ด่าจนเราก็ฮอบบี้อ่ะก้าวมาได้จนเราก้าวกูตัวมาอยู่ตรงนั้นสี่โลสี่ยี่เมสเซนเจอร์เนี่ยมาสับปูไปแล้วอากูยิงตัวตั้งโน้ซี่เอ้ยล่ะจันโอ้ลงว่ามันเข้าป่ะแต่แกรู้แต่ไอ้ลมโยจันโอ้ปงเนี่ยจันโอ้เมียนาเนี่ยไอ้จันโอ้ปงเนี่ยเต็มบีจันโอ้เนี่ยเมียเนี่ยเต็มบีแล้วอากูยิงเมสเซนเจอร์เนี่ยมาอากูยิงตัวตั้งโน้ซี่ลงว่ามันเป๋ป่ะเนี่ยอากูใช่ไหมส่วนลูเลนด้วยแล้วมีอะไรเนาะเข้าใจจันโอ้ก้าวมีอะไรตาเบมะจันโอ้เปิดดูเปิดว่าสีมาเมสเซนเจอร์เนี่ยมาจนเอาเยจีโลอาเนี่ยเฉยดังมากจนเอาเบโดอาคามาตุ้มยาเมสเซนเจอร์เนี่ยมาอากูยิ้มตัวตั้งผู้บุน่ารักจนเอาชิดเงยจีนได้สีมาดังมากจนเอาเอลูมิโออากูยิ้มตั้งหูดูแกอากูยิ้มตั้งดูแกโลลาท้าวบ้านจีนดูสิจนเอาสิ่งนี้เสร็จตัวลาลุยอะไรไม่ยอมจีใส่ชายาลุสิ่งวิดีโอขอบีดอจนเอาหูลามหูลาอัตเนี่ยปูลาบีเอร่าเรียพี่บ้านเนาะจนเอาปูไปไหมแต่ในบาร์เดทุกเรื่องสารในยีโรชีมาเต็งงานโรชีปอนน์สารในยีโรชีวิดีโอคอลชีโรชีโอเคจันนนเนี่ยวิดีโอคอลโรยาเดนทุกเรื่องท้าปันเป็นเนี่ยอเมริกาอารมณ์กูปอนน์อาตัวดีงานนี่หรอที่เราไปปอนน์อากูยินเลยจันนนตามหาติกูวันยังเบบีอากูยินลาตองเบด้าดีงานนี่หรอจันนนลาเบียวเบบีบีนะทุกเรื่องท้าปันเป็นเนี่ยส่วนลาท้าปันเป็นโรยาเดนอาจารย์กูอากูยีรู้อันนี้ได้เนาะอาจารย์กูรู้อันนี้ได้เนาะอาสุดีญาณีเอลเอาไปเนาะอากูลาจีเป็นนี่ได้จันโอมิโอเร่ไต่ได้เร่จันโอกูเชเป็นนี่ได้ไต่ได้เร่จันโอกูเชเป็นนี่ได้อามิโอญีนาวเร่อาลงกูจันโอเจซูอาจารย์เต็มมาเร่เนาะอาสุดีญาณีเนาะที่เล่าเนี่ยไปเนาะบราฮิตาดีเลยอาลงกูดีวิดีอาเนี่ยนี่เป็นมาเนาะกูมาตีได้ลูกพี่สิตัวอยู่ไกลเลยส่วนแต่ยาวแท้กูมาตัวไล่ไปเนี่ยพอไอ้สิเนี่ยตัวไปเนาะโอเคทีนี้เนี่ยเราทีละไปเนาะอารมณ์กูเจสุเต็มมาเลยเปล่า